မြန်မာနိုင်ငံတေးသချင်းမူပိုင်ရှင်များအသင်းကအဖွဲ့ဝင်တွေပိုင်ဆိုင်တဲ့တေးသချင်းတွေကိုခွင့်ပြုချက်တောင်းခံခြင်းမရှိဘဲအသုံးပြုရင်သက်ဆိုင်သူတွေကတရားဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့ခိုင်ပန်းနုပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံတေးသချင်းမူပိုင်ရှင်များအသင်းကအဖွဲ့ဝင်တွေရဲ့တေးသချင်းတွေကိုခွင့်ပြုချက်မဲ့သုံးဆွဲနေရတယ်မလို့ဖို့အတွက်အကြိမ်ကြိမ်ထုတ်ပြန်ကြေညာမှုတွေလုပ်ခဲ့ပေမဲ့လမ်းနာခြင်းမရှိခဲ့ပါဘူး။ဒါကြောင့်အစိုးရသတင်းစာမှာတရားဝင်ကြေညာပြီးနောက်ပိုင်းခွင့်ပြုချက်မဲ့လှုပ်ဆောင်ပါကဥပဒေတိုင်းပဲအရေးယူဆောင်ရွက်သွားမယ်လို့မြန်မာနိုင်ငံတည်ထချင်းမူပိုင်ရှင်များတင်ရပြောပါရယ်။ဖြော်ပြပွဲတွေနဲ့ပတ်သက်ပြီးဆိုရင်တော့သူတို့ကလည်းမတိလိုက်မတိပါလားတာဝန်ပြီးဝဲနဲ့ရှောင်ထွက်နေတာမျိုးပေါ့နော်။ကျွန်တော်မူပိုင်ခွင့်မှာအရေးကြီးတာကဂီတနဲ့ပတ်သက်ပြီးစီးပွားရေးလှုပ်ဆောင်တဲ့သူကအဓိကတာဝန်ကြားဆုံးပါ။အဲ့တော့မြင့်တာရက်ခန္ဓာမဟုတ်လို့ကျွန်တော်တို့ကစနစ်တကျလှုပ်ဆောင်ရမယ်ဆိုတဲ့အခါမှာတရားဥပဒေဘောင်တွင်းရဆိုလို့ရှိရင်ကျွန်တော်တို့ကဟိုတရားဆွဲဆိုတာတွေပေါ့နော်ဒါတွေလည်းဟိုလုံးဝမှာပါအဲ့တော့ကျွန်တော်တို့ကပြောရရင်ဒီစီးပွားရေးလုပ်ငန်းရှင်တွေရောအနုပညာဂီတလောကသားတွေရောကျွန်တော်တို့ကဒီလိုအလုပ်တွေမလုပ်ချင်ပါဘူးတရားတော်ကြောင့်နားလည်မှုရှိရှိနဲ့ဆောင်ရွက်တဲ့ဆောင်ရွက်မှုမျိုးကိုပဲလိုချင်ပါတယ်အဖွဲ့ဝင်တွေပိုင်ဆိုင်တဲ့တည်တချင်းတွေကိုကိုကျိုးစီးပွားရေးအတွက်သုံးစွဲရမျိုးမဟုတ်ရင်ခွင့်ပြုပေးနိုင်တယ်လို့တရားတွေကပြောပါတယ်ဝန်ကွင့်ချိုးပေါက်တာတွေရှိလာရင်တရားမှာကြောင်းရတရားဆွဲဆိုနိုင်တယ်လို့တရားလွတ်တော်ရှင်တူကလည်းပြောပါတယ်အဲ့လိုမူပိုင်ကွင့်ကိုကျူးလွန်တာရောက်ကျူးလွန်မယ်ဆိုရင်ဘလို့ပြစ်ဒဏ်တွေရှိတယ်လဲဆိုလို့ရှိရင်ဒီဆရာတို့ပုံမှန်6တစ်အရာတရားမှာကြောင်းရဆွဲဆိုခွင့်ရှိပြီးရောရင်သူနစ်နာကြီးရောကြီးတောင်းလို့ရတယ်လက်ရှိတရားတွေရဲ့မူပိုင်ကွင့်ချိုးပေါက်မှုအများဆုံးကတော့စနစ်တေးဂီတာတွေပဲဖြစ်ပါတယ်ဒါအပြင်သူတို့တတန်ကုန်ဆုံးပြီးနောက်ပိုင်း90တိအောင်မူပိုင်ကွင့်နဲ့ပတ်သက်ပြီးသက်ဆိုင်မှုရှိပါတယ်တယ်လီနိုရဲ့ကာရာအိုကေပြိုင်ပွဲမှာတည်ဆိုခဲ့တဲ့သချင်း60ကျော်မှာမြန်မာနိုင်ငံတည်သချင်းမူပိုင်ရှင်များအသင်းအဖွဲ့ဝင်တွေရဲ့မူပိုင်တည်သချင်းတွေအများဆုံးပါဝင်နေတယ်လို့အဖွဲ့ဝင်တွေကပြောပါရယ်ကျွန်မခိုင်ပန်းနုပါ